ကျေတို့အရင်အင်တာဗျူးမှာလည်းရှက်ရှက်နဲ့ဖြေဘူးပါလေ။ကိုကကျတော့တင်းတန်းတင်နေတဲ့ခါကျတော့နှစ်ပိုင်းပေါ့နော်။အာမရှက်တန်းဝတ်ခံမဲ့ဆိုကိုတပည့်လေးတွေကတွေ့ရမျိုးလေးရှိတယ်လေ။ကိုတပည့်လေးတွေကတွေ့ရရှိလို့ရှိရင်ကိုကသဘောကျရင်ကိုငငယ်လေးကပြောတယ်။ရည်စားထားမဲ့ဆိုရင်ထားတဲ့ကြောင်ပြောတယ်။အဲအဲ့လိုမျိုးပုံမှန်လေးလေးပြောတတ်တယ်သူပေါ့နော်။အဲဒါမဲ့အဲ့လိုပဲကိုတွင့်မိတဲ့ခါကျလည်းပြောပြရင်အိမ်ကကျတော့လည်းနေရလူတွေဆိုတဲ့ခါကျတော့လိုက်ကြည့်တဲ့ခါမှာတူတွေတူမတွေခလေးတွေကဆိုအကုန်လျှောက်ပါလာတဲ့ခါကျတော့ကိုကဆရာတယောက်ဖြစ်ပြီးမကောင်းဘောเนาะဆိုတော့အော်အရှက်ရတော့မဲဆိုတယောက်ပဲပြဘူးလေအားနဲ့ break လိုက်တယ်လုံးဝမေ့ပလိုက်ပြီးမဖြစ်နိုင်တော့အနောက်က model ကလေးတွေကသဘောကျရည်လေးရှိတယ်ဒီကလေးမလေးကသဘောကျရဲဆိုရင်အားအဲ့လိုအမှုစစ်တလို့ပေါ့သိရမလားအားစုံမေးနေရကျွန်တော်အားနာတာပေါ့เนาะဆိုတော့အားနဲ့မေ့ပလိုက်ပါတယ်တော်ပါပြီအခြေရက်လောက်ပါပဲလူမျိုးလေးပါလို့တည့်ရဝင်ကြင်ညာပြီးပဲเนาะအင်အားဆန်တော့ဖြည့်စည်းပေးဖို့ကအများကြီးစူးစမ်းခဲ့မှုတယ်ရေလို23နှစ်တည်းကအရင်အင်တာဗျူးလည်းဖြည့်ဘူးပါတယ်အဲအိမ်အောင်ပြုဖို့စူးစမ်းခဲ့မှုပါတယ်အဲဒါပေမဲ့ကိုယ့်ရဲ့အလုပ်ပေါ်မှာအာရုံများနေတာရယ်အဲအိမ်အောင်ပြုတယ်ဆိုတဲ့ခါကျတော့လည်းလူနှစ်ယောက်တည်းပေါင်းစည်းတာမဟုတ်မိသားစုနှစ်စုပေါ့နော်ပေါင်းစည်းတဲ့ခါကျတော့ရေတို့ကြတရုတ်တွေဖြစ်တဲ့ခါကျတော့အရေးကြီးဆုံးကမျိုးရိုးပေါ့နော်ဆိုတဲ့ခါကျတော့ဒီဘိုးစင်ပေါင်းဆက်မျိုးရိုးတွေလိုက်ပြီးရေတို့ကြတော့စက်ပြီးပေးစားတာများတဲ့ခါကျတော့လိုက်တွေ့ရတာပေါ့နော်တွေ့ရခါကျလူပွဲစားလုပ်တယ်လို့ပဲမသိရင်ကိုယ့်ကိုဟိုအလုတ်လိုက်လျှောက်ပြီးတယ်လို့ပဲတရားဝီတရားလိုက်တွေ့ရဆိုတဲ့ခါကျတော့အဲ့အလုတ်ကြီးကိုအရန်စိတ်ပင်ပန်းလာတာပင်ပန်းလာတဲ့ခါကျတော့အဲ break လိုက်တော့တာပေါ့ကံပါလာရင်ရမယ်ပေါ့ကံမပါရင်လည်းမယူတော့ဘူးပေါ့အဲဆိုတော့ကို့မှာလည်းတူမလေးနှစ်ယောက်ရှိတော့မရတော့လဲကို့တူမနှစ်ယောက်ပဲเนาะပညာအမွေပေးရတာပေါ့ငငယ်တွေကအဲ့ဓာတွေကငငယ်ကြတော့ခလေးဘွားဆိုအမတွေကိုဆက်တာလေအမတွေကိုဆက်တော့လိုက်စားလို့ကောင်းတာပေါ့ပွဲများလေးလေးပြက်လေးလေးကြိုက်လေးလေးပဲအမတွေဆို၁၁ယောက်၁၂ယောက်တယောက်ယောက်ကိုအဲ့လိုဆက်တာစားပွဲစားရခေါ်ပါပေါ့နော်သွားတွေ့တယ်မျိုးရိုးအကြောင်းတွေမေးတယ်စကားပြောကြည့်တယ်ဆိုတော့ငငယ်တော့ကတော့အရန်ပြောတယ်ကိုကလည်းကြတော့အာုံနေနောက်လာတာအောင်နေနောက်လာရဲဆိုတာမနဲ့ဘဲချိန်ထားလဲညဆိုဘဲချိန်အိတ်လဲလေးချင်ကဘဲချိန်လုပ်လဲဝင်ငွေရဘလောက်ရှိရလဲထွက်ငွေရဘလောက်ရှိရလဲစေးရဘလောက်နေတခါစစ်ဖြစ်လဲဆိုတော့ကိုမိဘတောင်ကိုကကြတော့ freedom ဖြစ်တဲ့သူ artist ဆန်ဆန်နေခြင်းလဲကိုမိဘအစားကိုကိုအဲ့လိုမျိုးပေါ့နော် control လုပ်တာကိုမကြိုက်ဘူးအဲ့အတွက်ကိုအောင်တယောက်တည်းနေတဲ့လူဆိုတဲ့ခါကျတော့ဩသူများသားသမီးယူမယ်ဆိုတဲ့ကိစ္စမှာဒါနားလဲတယ်ပေါ့နော်သူတို့အနေနဲ့ကြာလဲသူတို့သားသမီးကိုအချိန်ပေးနိုင်ပါမလားချစ်နိုင်ပါမလားဂယူးဆိုင်နိုင်ပါမလားကျမကြီးရောလိုက်စားရဲလားပေါ့ဒီမှာသူတို့သားသမီးကယူပြီးတော့အဲ့ရလေလဲပြီးတော့တော့ကတွေနဲ့သိရမလားအဲ့လိုတွေဖြစ်မှာဆိုလို့ထင်ပါတယ်ဆိုတော့ခါကြတော့လဲအားနဲ့ cancel လိုက်ပြန်ရောနောက်တစ်ယောက်ဆိုလဲဒီလိုပဲပေါ့နေဘက်မှာပေါ့အရန်ချမ်းသာတယ်ဒါပေမဲ့ကိုကလဲကတုံးနဲ့ပစိုးနဲ့သူတို့ရဲ့ဘိုးဘွားစင်စက်ပစ္စည်းတွေထိုင်ရောင်းရမှာဆိုတော့လဲကိုနဲ့မကိုက်ညီပြန်ဘူးပေါ့နော်အချို့ကြလဲဟိုတယ်ပိုင်ရှင်တွေလုပ်ငန်းရှင်တွေကြလဲဟိုတယ်မှာနေရမယ်ငုတ်တုတ်ကြီးဆိုတော့လဲမဖြစ်ပြန်အောင်ကိုကစကားပြောချင်တဲ့သူစာတင်ချင်တဲ့သူဆိုတော့ကိုနဲ့အဆင်ပြေမနေဘူးအများကြီးပါပဲတော်တော်များများနဲ့တွေ့ဖြစ်တယ်သွားဆရာဝန်တွေရောအစုံပဲအိမ်ကလိုက်ပြပေးတာခဏရောက်လောက်ရှိမယ်ထင်တယ်အ ਨੇ ဆုံးဟုတ်တယ်အစမပြေဘူးအစမပြေဘူးမပြေတော့မေ့ပလိုက်တော့တယ်အဆိုးအောက်တွေမြင်ပါများတော့ကိုယ်တပည့်သားသမီးတွေကိုပဲဆူတောင်းပေးရလေလင်ကောင်းသားကောင်းရပါစေအဲမိခင်ကောင်းဖခင်ကောင်းတွေဖြစ်ကြပါစေဗောအဲသူတို့သားသမီးတွေရလာလဲကိုထိမ့်မယ်ဗောတော်ပါပြီဒီလိုကခုနကပြောသလိုတဒန်းနဲ့ကလေးတယောက်ဆောင်လုပ်ခဲ့တာအမှုပညာနဲ့ကမစိမ့်တဲ့သူပေါ့နော်တိတဲ့သူတွေလည်းတိမယ်ပေါ့မတိသေးတဲ့သူတွေလည်းရှိပါမယ်ဒီလိုကငငယ်လေးတွေကလည်းဒီလို TV အစီအစဉ်တွေမှာတချင်းဆိုတယ်တကြံအစီအစဉ်လေးညဘက် program အစီအစဉ်လေးအများကြီးရိုက်ခဲ့ဘူးလေပြီးရင်ပွဲတွေလည်းအဲ့လိုမျိုးကြီးလိုက်ဆိုတယ်ဒါပေမဲ့ရဒူးကို2014ခုနှစ်ပေါ့နော်လွန်ခဲ့တဲ့10နှစ်တာကာလလောက်မှာမှာTV အစီအစဉ်တစ်ခုကနေဒီဇိုင်နာရဒူးဆိုပြီးတော့လူတိလာတာနေပြီးတော့ရဒူးရဲ့ live တွေကြည့်တယ်စာတင်တာတွေကြည့်တယ်ရဒူးရဲ့ချုပ်လုံးမှုဖန်တီးမှုတွေကြည့်ပြီးတော့ဒီဇိုင်နာရဒူးဆိုပြီးတိတဲ့လူကတော့ပုံများသွားတာပေါ့ဒါပေမဲ့ရဒူးကငငယ်တွေကတော့တချင်းဆိုတာတွေဒီလိုတရုပ်ဆောင်တာတွေအဲ့အမှုပညာအလုပ်တွေကတော့ငငယ်တွေကလုပ်ခဲ့တာပါဟုတ်ရဒူးအမြဲတမ်းပြောခဲ့သလိုပါပဲလူတိုင်းမှာဘဝဆိုတာရှိတယ်ကိုပိုင်ဆိုင်ထားတဲ့ဘဝထုံနီးတူသာပဲတို့မှာအိမ်မက်ဆိုတာလူတိုင်းမှာရှိတယ်တို့အမှုပညာရှင်တွေမှာရှိရယ်လေအဒေါက်တာဖြစ်နေပြီမဲ့သူဖြစ်ချင်တာအဆိုတော့အဒေါက်တာဖြစ်နေပြီမဲ့သူဖြစ်ချင်တာတရုပ်ဆောင်ကိုပိုင်ဆိုင်ထားတဲ့ဘဝကိုရဲ့ကံအချိုးပေးပြီးရင်ကိုမိသားစုရဲ့လိုချင်တဲ့ဖြစ်စေချင်တဲ့အရာတခုကိုတို့ကမဖြစ်မနေရှောက်တဲ့နယ်လမ်းကိုရှောက်ပြီးပြီဆိုလို့ရှိရင်တို့မှာရှောက်ချင်တဲ့လမ်းကိုရှောက်ခွင့်ရှိတယ်ဒီနေရာမှာတချို့တွေရရှိနိုင်တယ်ပြောပါတယ်သူဘာဖြစ်ချင်နေရလဲသူဘာလုပ်မှာလဲသူကဘာလဲဆိုတဲ့အရာမျိုးတွေရှိပါတယ်အဲယရုဝဲကတော့ကိုစိတ်ချမ်းသာဖို့အမြဲတမ်းဦးစားပေးတယ်ကိုရဲ့လုပ်ရက်ကိုရဲ့စူးစမ်းအားထုတ်မှုတည်သူတဘာရဲ့နာမည်အကျိုးစီးပွားကိုမထိခိုက်ဘူးဆိုလို့ရှိရင်ယရုရဲ့လုပ်ရက်ကိုယရုမှန်တယ်တိတ်ခါရှိတယ်လို့ယရုကိုယုံကြည်မှုရှိတယ်ပေါ့နော်အဲ့အတွက်ကြောင့်မို့လို့ကိုရဲ့ target တစ်ခုဖြစ်တဲ့အချိန်မှာကိုလုံနိုင်တဲ့အချိန်မှာကိုဝါသနာပါတဲ့ဒီအမှုပညာအလုပ်လေးတွေကိုပြန်လုပ်ဖြစ်တယ်ပေါ့ဒီသဘောလေးပါပဲဟုတ်
ยูว่าเลยไอ้เราไม่ว่าเลยว่าเจ้าตัวเดียมาบ่ยูว่าเงี้ยเงี้ยลีเดียรอยูว่างานเนี่ยตาเราเดียลูจีพี่เนี่ยยูเอ็งยังมีตาซูยี่family ใจก้ายูอักกูว่าจะมาอีกมาเก่งบ่เนาะอักกูใช่นี่เลยซีอุมาเว้ยูงานเนี่ยตาเรียยูว่าจะมาอีกมาเก่งนะไอ้เรายูว่าเอ็งมาเงี้ยจงสวยไหมยูอัฐก้าอักกูว่ายูงานเนี่ยตาเรียตัวขลิลีพี่ตัวละตัวทำเองซาจุยกิวไซบ่เนาะอารมณ์ยูพี่ตัวไอ้ข้าจ้ายูว่าเงี้ยเงี้ยลีเดียโอ้ชิ้นจะแค่ยังบ่เนาะอารมณ์สุดไอ้ข้าจ้ารอพูดเล่นพี่ว่ายูว่าเงี้ยเงี้ยลีเดียกูตีสิ่งเดิมมางับงับตัวงับไปสิเดงับจูซามายามเอมีเนี่ยไอ้สิ่งกูตีสิ่งกูเงี้ยเลยย้ายตัวหน้าเลยยูรู้มีบารีอะไรยูรู้กูเนี่ยอยู่แล้วเดียยูรู้เนี่ยยูรู้พ่อแม่มาเนี่ยสุดแต่ยังกว่าเหรอเนาะแต่ยูรู้พ่อแม่มาเนี่ยยูรู้เนี่ยสุดลีเซ่เว้นจะเรากว่าเลยสุดแรกขาจ้ารอพ่อพ่อแม่มาลูกบ่เนาะตาอยู่ยาวเลยใช่ไหมพ่อพ่อแม่มาอยู่จ้าในวิโอลาวิไอ้รองอาตาเฮียมันมีอะไรเนี่ยกูว่ากูยัดดีนะจูด้าไม่ใช่เราสวยสิงห์เนี่ยจูด้าบ้าสวยที่สิงห์เดียวกูเนี่ยเราเดียใช้ตัวเองไปเกเรตัวจำมือเยอะด้วยไอ้กูเนี่ยอยู่เราเดียงับว่ามางับเอามีมาพิมพ์ไหมงับว่ามางับเลือดเด็กสิงห์พิมพ์มางับเป็นสัญชีมางับลูดอโต้ไหมลูยาวไหมลูแดนซ์นี่ได้ไหมสวยที่สิงห์กูกูเนี่ยอยู่เราเดียวเวงเกล้าบ่เนาะไอ้ตัวจำมือเงี้ยเลยเลือกสวยคงเลือกได้ยูว่าสไลเลียวเนี่ยคนยาเลียวเนี่ยท่องใช้เลียวเนี่ยมีด้วยเลียวเนี่ยอุตสาหเลียวเนี่ยเลือกมันเนี่ยคงเลือกได้ที่ก้าวเราคงมีบ่าวเจ้าสุดเดียมาปะเงี้ยเลียวยังเจ้าเต็มปีเกลูบ่เนาะที่สิ่งเดียวยังเต็มปีเกลูบ่สรอกูเลยที่รู้บ่าวไปสรอมีบ่าวเจ้าสุดเดียมาเลยครับเงี้ยเลียวกะลีลีบ่กะลีลีอ่ะแค่ไหนวัดเดียวเช่ลงนี้ยังเช็ดอ่ะอาจารย์ตาเราเก่าเนี่ยชิชิมิดาตางกันจ้ะตลาดทบทบเราเลยปงมาลีทอดทอดตัวไม่บ่เนาะถ้าพี่รู้เช่นเนาะกูด่ารอเตซี่รีมาเข้าดีอยู่ยูรู้กูไปเตซี่เต็มยามไม่สะดับเช็ดเดพี่เนาะยูรู้ว่ากูไปเอฟแอนปงจันยูถ้าไม่ซีรีจัดดีขึ้นมาชิวอยู่ด้วยจังมือเลยยูรู้ปงจันเต็มยูเนี่ยยูรู้ปลาฟองตะคุ่งเนี่ยเปลี่ยนไปว่าอารมณ์ละเทียวชับยาบีไม่บ่เนาะถ้าไม่เอาตัวไปอยู่รอมาลีมาลูกพี่มาลารอที่จะรอมาตีดีอยู่บ่เนาะลูกซีซันลีรอชิบาร์เลยอะไรพี่เนาะเปลี่ยนสูตรดีสุดไอ้บันทับทะลุไปไหมอะไรเราเลยคู่สู้ละกูบุกเราโดนชีบเอาไอ้พลังลี้ยาเชนลี้ยาเท่าเช่าลูกพี่ตัวมาว่าเตี้ยวสองใบกาเลยวัดนาบาร์เลยลูกเชนเลยไอ้เราย้ายเชนไปไหมอาจารย์สแลนดูเลยกูย้ายเพี้ยนเลยสุราลีย้ายสแลนกูเชนบีบีมาย้ายไหนดีละกูลูกกูเลยสเตชันในโรงเพี้ยนมาเอา